သားစုပေါ်တံမိုးထားဖို့ပါပဲတံမိုးထားလို့ရှိရင်အဲ့တံမိုးထားတဲ့အရာကိုအထီးကအပြည့်စုံဆုံးရှုံးမခံဘူးပေါ့နော်အဲ့ဒါဆိုရင်မိသားစုကကိုတံမိုးရှိလာတယ်ပျော်ရွှင်မှုတွေဖြစ်တည်လာတယ်ပေါ့ဒါသူလည်းဒါကလေးနဲ့မားကြရတယ်ပြီးအကလေး AC အလုံးနဲ့လို့ညာရေးပန်ဖို့ပြရပြီးရတယ်ဘာမှမလို့သတိမျိုးကမိုးလေးမိုးချုပ်ထွက်သွားပြီးပြန်လာတာဟိုတခါသူအမြဲပြောတယ်သူတွေ့ရခဲ့တယ်သူဘာလို့နောက်တယ်အဲ့လိုမျိုးပေါ့နော်ဆိုတော့ဟို family တစ်ခုနဲ့တစ်ခုကတော့ type ချင်းမတူဘူးပေါ့နော်သူဆိုလည်းအဲ့လိုမိုးလေးမိုးချုပ်ကိုသွားတချို့ကိစ္စတွေဆိုလို့ရှိရင်လည်းဟိုဘယ်လိုပြောမလဲပတ်စံရတဲ့အလုပ်တွေလုပ်နေတာမဟုတ်ဘူးအလောကိစ္စမျိုးတွေဆိုလဲနားလည်ပေးရတယ်ပေါ့နော်။အင်းအရင်အလုံများတာလွယ်မိသားစုပေါ်မှာအရင်ကင်းဆိုင်ပါတယ်အရင်လည်းချစ်တတ်တယ်တာဝန်လည်းကျေပါတယ်။ဟုတ်ကဲ့ပါအချိန်ပြည့်နေပြည့်နေကြည့်အောင်နားလည်ပေးရတယ်ခါလေးကြိုက်။အဲ့ဒါတော့နားလည်ပေးဟုတ်ကဲ့ပါအဲ့ဒီရပြီရောရပြီနေတော့ပတ်ချောင်းဝီစီတာအကလေးပိုင်ချောင်းနဲ့သွားပြီလေအကလေးကတော့မေးတမယူပြရမှာနော်ခလေးတွေကိုကိုချစ်သွားတာတမီးတွေသားတွေကလည်းအဖေကတော့အဖေမအဖေပဲအဖေကိုချစ်ကြတယ်တမီးကိုလည်းချစ်ပါတယ်ဟုတ်ကဲ့ပါအကလေးတော့ပွဲတက်ရင်မယူပွဲထုတ်တာတွေ့ရတယ်ပွဲတက်လားတမီးပွဲတက်လားခဏလို့ပြီးပွဲရလို့ပဲလက်တက်ကြတာရတယ်ပြစ်တာအဲ့လိုလေးလေးကိုတင်းအောင်ကြရတယ်အင်းအောင်ကြရတယ်ရပဲပြတူအလဲလို့တယောက်တည်းตอลิตั้วถาไม่ใช่กูเนี่ยตั้วเองอกตะคู่หมดตะคู่ต้วยถ่าล่ะสออะเมเรนตู่ต้วยตั้วဖြစ်တယ်နောက်ပြီးတော့ကောက်ဖက်နဲ့ဒီပါရင်းနဲ့ဆိုရင်လေตั้วခလုတ်တိုက်มาဆိုလို့ခလုတ်နဲ့ရှောက်တယ်ခလုတ်တိုက်มาဆိုလို့လဲมาဆိုတာသူ့မျက်တတိပေးရတယ်လေကားစင်စင်ตั้วအဝေးနည်းနည်းမကောင်းအဝေးနည်းနည်းမကောင်းတော့သူရှိသူချက်ခလုတ်တွေတိုက်ရှက်တယ်ဘယ်မှာဆိုလို့လက်တွဲရတာလဲပါပါတယ်မရတော့ကိုခုဒီပေါ်ပြင်သွားတော့မှာဒါအနေချက်တာမျိုးရှိတယ်အဲ့လိုမျိုးတွေ့လို့အဲ့လိုတော့ရန်စိတ်ချင်းကြက်တာတော့မဖြစ်ပါဘူးသူကလည်းဒီသူပညာတိုင်ဝိုင်းနေရပဲဆိုတော့ဟိုတိတ်ဒီလေးထောက်တိတ်အစိမ်းတော့ဖြစ်မိပါဘူးဟုတ်ပါဘူးဒီလေးတွေရောသူပညာဝန္ဒနာပါတာဟုတ်ပါဘူးအဲ့ဒါရတယ်ဆိုတော့ငါပါလေပါလို့ဒါမှမဟုတ်ချင်တာကဒီလိုပဲလာတာပေါ့ဆိုတော့ငါတပိ့ပဲဘယ်ကြီးပူဇော်ရွေးလဲအဖေကပူဇော်ရွေးလဲကြည်တယ်မင်းလို့ကြည်တယ်ဟုတ်ကဲ့အကလေးရောဒါတော့ဘယ်လိုလဲချင်တာမင်းသားလုံးပါဒီမှာမင်းသားလုံးဖေဖေလို့ပဲမင်းသားလုံးဟာကိုကြည့်အောင်နေမဲ့လူကြီးချိန်လာကြတော့ဘယ်လိုပြောလဲသူတကယ်ဝါသနာပါတယ်ဆိုရင်တော့ကွာဖန်ပူပြီးမှာပေါ့ဘာလို့လဲတော့မှာစပြေးနေတယ်ဒီတော့ဘာမလဲပညာရေးပါလားကိုကတော့ပညာရေးပါပဲတခြားမစင်စားခိုင်းသေးပါဘူးပညာရေးပဲအဓိကပဲဟုတ်ကဲ့ပါမကြီးရောပညာပြလို့ဒီမြတ်ရှိလို့ဖြစ်တော့မယ်ဒါကလေးတွေကကိုယ့်ရဲ့ဝါသနာပါနေတယ်မကြီးခံတော့နေပြောရအောင်အဲသူတို့ဝါသနာပါရင်တော့ဖြစ်ပြပါတယ်ဟုတ်ပါဘူးဒီကလေးတပည့်တွေအလုံးကျေးဇူးတင်ပါတယ်ဟိုဒီနေ့တမီးရဲ့မွေးနေ့မှာရှင်းရမယ်ဆိုလို့ရှင်တော့လူလန်းရမွေးနေ့ဆိုတာရှိကြပါတယ်အဲမွေးနေ့တိုင်းမွေးနေ့တိုင်းကြောရှင်းသွားစိတ်ချမ်းသာသွားလို့ရင်ဆန္ဒတွေတုံးတော့ရတယ်ပြေးသွားပြီးဖြတ်သန်းနိုင်ကြပါလေလို့ဆုတောင်းပေးပါတယ်